အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Inter Milan နဲ့ AC Milan တို့ပူးတွဲအသုံးပြုနေတဲ့နမဲကျော်ဘောလုံးကွင်းကြီးဖြစ်တဲ့ San Siro ကိုဖြိုချဖို့အီတလီအာဏာပိုင်တွေကခွင့်ပြုလိုက်ပြီဖြစ်ပါတယ်ကွင်းသစ်တိစောက်ဖို့ပြင်ဆင်နေတဲ့မီလန်မြို့ကန်နှစ်သင်းက San Siro ကွင်းကြီးရဲ့နေရာမှာပေးသက်6000လောက်ရှိတဲ့အဆင့်မြင့်ဘောလုံးကွင်းတစ်ခုနဲ့အစားထိုးဖို့ပြင်ဆင်နေတာဖြစ်ပြီးမီလန်ကောင်စီနဲ့အီတလီဘောလုံးဖွဲ့ချုပ်ကတော့အတည်ပြုခဲ့တာပါ1926ခုနှစ်ကတည်းကအသုံးပြုလိုက်ခဲ့တဲ့သမိုင်းဝင်ဆန်စီရိုကွင်းကြီးကိုတော့ပြည်သက်တွေအများစုကဖြိုချပြီးအသစ်တိဆောက်မှာကိုမလိုလားကြပဲအကြီးစားမွမ်းမံမှုတွေကိုသာပြုလုပ်လိုပေမဲ့မီလန်ကလပ်အသင်းနှစ်သင်းရဲ့တာဝန်ရှိသူတွေကတော့အဆင့်မီကွင်းတစ်ခုကိုသာအလိုရှိနေတာလည်းဖြစ်ပါတယ်နှစ်ပေါင်း64နှစ်သက်တမ်းရှိပြီဖြစ်တဲ့သမိုင်းဝင်ဘောလုံးကွင်းကြီးကိုဖြိုချဖို့အတွက်အီတလီရှေးဟောင်းအမွေနှစ်အဖွဲ့အစည်းရဲ့ခွင့်ပြုချက်ကိုစောင့်နေတာဖြစ်ပြီးနောက်ဆုံးမှာတော့အတည်ပြုခဲ့တာကြောင့်မီလန်နှစ်သင်းကကွင်းသစ်စီမံကိန်းကိုစတင်နိုင်တော့မှာလည်းဖြစ်ပါတယ်နျူကာဆယ်အသင်းကတော့ပိုင်ရှင်သစ်တွေလက်ထဲကိုမကြခင်ရောက်ရှိလာတော့မှာဖြစ်လို့နီးပြသစ်အဖြစ်ရေပန်းစားနေတဲ့ Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကလည်းသူဟာနီးပြလောကထဲကိုပြန်ဝင်တော့မယ်လို့ဆိုလိုက်ပါတယ်စပါးနဲ့စာချုပ်တက်တန်းရ Pochettino ဟာမေလ15ရက်နေ့အထိဘယ်ကလပ်အသင်းမှနဲ့စာချုပ်ချုပ်ဆိုလို့မရဘူးဆိုတဲ့အချက်ကြောင့်နီးပြလောကထဲကိုချက်ချင်းပြန်ဝင်သေးတာပါနျူကာဆယ်အသင်းကတော့ Pochettino ကိုတနည်းလောက်ခပေါင်19သန်းထိရှိမဲ့စာချုပ်မျိုးနဲ့ကန်လန်ထားပြီးမကြာမီအချိန်တွင်းမှာအပြီးသက်ခန့်အပ်တော့မယ်လို့သတင်းတွေမှာတော့ဖော်ပြထားသလိုပိုချက်တီနိုကိုတိုင်ကလည်းအင်္ဂလန်မှာနီးပြပြန်လုပ်ဖို့အသင့်ဖြစ်နေပြီလို့ဆိုခဲ့တာကြောင့်ဒီခန့်အမှုကမကြာခင်ဖြစ်လာပွဲရှိနေတာပါနျူကာဆယ်အသင်းကတော့ဘိုင်ယန်မြူနစ်အသင်းရဲ့နောက်ခံလူလူကတ်ဟန်နန်ဒက်စ်ကိုခေါ်ယူဖို့လိုရှိနေတယ်လို့ဆိုပါတယ်ပြင်သစ်နောက်ခံလူဟာဒီနေ့ရာသီကမှအက်တလက်တီကိုမက်ဒရစ်ကနေရော်ဂျေးစာချုပ်ယူရိုတန်း80နဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးဘိုင်ယန်အသင်းမှာပုံမှန်ကစားခွင့်ပျောက်ဆုံးနေသူပါ24နှစ်အရွယ်ရှိတဲ့လူကတ်ဟန်နန်ဒက်စ်ကတော့ဘိုင်ယန်ကိုရောက်လာခဲ့ပြီးကတည်းကဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရတာဖြစ်ပြီးဒီနေ့ရာသီပွဲပေါင်း38ပွဲကိုပါဝင်ကစားခွင့်ရခဲ့ပေမဲ့6ပွဲသာပွဲထွက်ခွင့်ရခဲ့သူပါနျူကာဆယ်အသင်းပိုင်ရှင်သစ်တွေကတော့ကမ္ဘာဖလားရရှိခဲ့တဲ့ပြင်သစ်နောက်ခံလူကိုယူရိုတန်း90လောက်နဲ့ခေါ်ယူဖို့အလိုရှိနေပြီးဘိုင်မြူနစ်အသင်းကလည်းရောင်းထုတ်ပွဲရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့ကွင်းလေကစားသမားဝန်မာတာကတော့ကလပ်သင်းမှာဆက်ကစားခြင်းနဲ့လို့ထုတ်ဖို့ပြောကြားလိုက်ပါတယ်။သက်32နှစ်အရွယ်ရှိတဲ့စပိန်ကွင်းလက်ကစားမဟာ2014ခုနှစ်ကယူနိုက်တက်ကိုပြိုင်ဘက်ချယ်ဆီသင်းကနေပေါင်38သန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးမန်ချက်စတာယူနိုက်တက်အတွက်ပွဲပေါင်း250နီးပါးကစားထားသူဖြစ်ပါတယ်။ယူနိုက်တက်မှာ4နှစ်ကျော်ကြာကစားလာတဲ့မာတာဟာ48ဂိုးသွင်းထားပြီး42ဂိုးဖန်တီးပေးထားသူဖြစ်တယ်လို့ဆိုရှာကအားကိုးရသူလည်းဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်နဲ့ပြီးခဲ့တဲ့နှစ်ကမှ2နှစ်သက်တမ်းတိုးထားတဲ့မာတာကကလပ်သင်းနဲ့ကာလာရှီကြာဆက်ကစားသွားဖို့လိုရှိနေသလိုသင်းဘက်ကလည်းတက်တန်းတိုးဖို့သူ့ကိုစီစဉ်နေတယ်ဆိုပြီး British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ Manchester United ကတော့ဥရောပထိပ်တန်းကလပ်တွေကခေါ်ယူခြင်းနေတဲ့ Bayer Leverkusen ရဲ့ကွင်းလေကစားမ Kai Havertz ကိုခေါ်ယူခြင်းတွေကြောင်းသိရပါတယ်။အသက်20အရွယ်သားရှိသေးတဲ့ Havertz ဟာဒီနေ့ရာသီတွင် Bundesliga ပြိုင်ပွဲတွေမှာ12ဂိုးထိသွင်းထားသူဖြစ်ပြီးခြေစွမ်းပြကစားနေတာကြောင့် United ကစိတ်ဝင်စားနေတာပါ။အရေးချင်းရှိတဲ့ဂျာမန်ကွင်းလေကစားမကိုတော့ Manchester City ကလည်းဒါဗစ်ဆေးဘာရဲ့နေရာမှာအစားထိုးဖို့စိတ်ဝင်စားနေတယ်လို့Chelsea နီးပြလမ်ဘတ်ကလည်းခေါ်ယူနေတာပါ United ရဲ့နီးပြဆိုရှာကတော့ကွင်းလယ်ပိုင်းမှာဖောပေါ်ပါကိုရောင်းထုတ်ပြီး Kai Havertz နဲ့ပြန်လည်အားဖြည့်ခြင်းနေတာပါ Bayer Leverkusen အသင်းကတော့သူတို့ရဲ့ကွင်းလယ်ကစားမကိုအနည်းဆုံးပေါင်တန်း100လောက်ထိအလိုရှိနေတာလည်းဖြစ်ပါတယ်အင်တာမီလန်အသင်းကတော့ဘာစီလိုနာရဲ့နောက်ခံလူဆာမွယ်ဦးတီတီကိုခေါ်ယူခြင်းနေပါတယ်28နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကိုတော့ဘာစီလိုနာဘက်ကရောင်းထုတ်ဖို့စီစဉ်နေပြီးပေါင်28တန်းပေးပါကရောင်းချသွားမယ်လို့ဆိုထားပြီးအင်တာမီလန်ဘက်ကစိတ်ဝင်စားနေတာပါဘာစီလိုနာကအင်တာမီလန်ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုခေါ်ယူဖို့ကြိုးပမ်းနေတာကြောင့်ဆာမွယ်ဦးတီတီနဲ့လိုက်ပေးပြီးကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့စီးတီအသင်းကတော့အဲ့ဒီကမ်းလှမ်းမှုကိုပယ်ချခဲ့ပြီးဆာမွယ်ဦးတီတီတူးတဲ့ကိုသာအလိုရှိနေတာပါနီးပြကွန်တေကိုတိုင်ကဆာမွယ်ဦးတီတီကိုရာသီငါးနဲ့ခေါ်ယူပြီးမှရာသီကုန်မှာအပိသက်ခေါ်ယူမဲ့စာချုပ်မျိုးနဲ့ကြိုးပမ်းနေတာလည်းဖြစ်ပါတယ်လီဗာပူးရဲ့ကွင်းလက်ကစားမအဒန်လလာနာကတော့ရာသီကုန်မှာအသင်းကထွက်ခွာတော့မှာဖြစ်ပြီးပရီးမီးယားလိမှာဆက်နေခြင်းတယ်လို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့လာလာနာကိုလက်စတာစီးတီးပါဝင်ပရီးမီးယားလိကလပ်သင်းတွေအများစုကစိတ်ဝင်စားနေသလိုသူကိုယ်တိုင်ကလည်းနီးပြဟောင်းဘရန်ဒန်ရော်ဂျာရဲ့လက်အောက်မှာပြန်ကစားဖို့လိုရှိနေတာပါလီဗာပူးဘက်ကတော့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့အင်္ဂလန်ကွင်းလက်ကစားမကိုတက်တန်းတိုးမှာမဟုတ်ဘူးလို့ဆိုထားတာကြောင့်လာလာနာကိုယ်တိုင်ကအသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးလက်စတာကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်
ချက်ဆီရဲ့တောင်မကစားသမားဝီလျံကတော့ရာသီကုန်မှာအသင်းကနေထွက်ခွာတော့မှဖြစ်ကြောင်းအတည်ပြုလိုက်ပြီးဖြစ်ပါတယ်32နှစ်အရွယ်ရှိတဲ့ဝီလျံကိုချက်ဆီနီးပြလမ်းပတ်ကိုယ်တိုင်ကတက်တန်းတိုးဖို့အလိုရှိနေပေမဲ့သူတောင်းဆိုထားတဲ့3နှစ်စာချုပ်ကိုတော့ချက်ဆီဘက်ကတာဝန်ရှိသူတွေကပေးဖို့အစီအစဉ်မရှိတာကြောင့်အနောက်လန်ဒန်ကလပ်ကနေထွက်ခွာဖို့ဖြစ်လာပြီးဖြစ်ပါတယ်ဝီလျံဟာအသင်းမှာရာသီကုန်ထိဆက်ကစားပေးမှာဖြစ်ပေမဲ့2019-2020ရာသီကုန်ဆုံးချိန်မှာတော့ချက်ဆီကနေထွက်ခွာပြီးပရီးမီယာလိကလပ်အသင်းတစ်ခုကိုပြောင်းဖို့စဉ်းစားနေတာပါဝီလျံရဲ့အေဂျင့်ဖြစ်သူကတော့သူ့ရဲ့ကစားသမားကလန်ဒန်မှာဆက်နေကြတာကြောင့်မြောက်လန်ဒန်ကလပ်တွေဖြစ်ကြတဲ့ Tottenham Hotspur နဲ့ Arsenal အသင်းတွေနဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့အတည်ပြုထားပြီးဖြစ်ပါတယ်။ Chelsea ကစိတ်ဝင်စားနေတဲ့ဘာစီလိုနာရဲ့ကွင်းလယ်ကစားသမား Philippe Coutinho ကိုအမှန်တကယ်ခေါ်ယူခြင်းတဲ့ကလပ်အသင်းက3သင်းသာရှိတယ်လို့ဆိုပါတယ်။ဘာစီလိုနာအသင်းကတော့ Coutinho အတွက်ဆက်သွယ်ကမ်းလှမ်းလာတဲ့ကလပ်အသင်းတွေကပရီးမီယာလိကကလပ်အသင်းတွေပဲဖြစ်ပြီး Manchester United, Chelsea နဲ့ Leicester City တို့အသင်းဖြစ်ကြောင်းဆိုခဲ့တာပါ။ Coutinho ရဲ့ agent ဖြစ်သူကိုယ်တိုင်ကဘရာဇီးကွင်းလယ်ကစားသမားကိုအပိသက်ပြောင်းရွှေ့ခွင့်ရမယ့်အသင်းမျိုးကိုသာရွေးချယ်ရောင်းချသွားမှာလို့ဆိုထားပြီး Chelsea ကတော့ရေပန်းစားဆုံးဖြစ်နေစေဖြစ်ပါတယ်28နှစ်အရွယ်ရှိတဲ့ Coutinho ကို Chelsea ဘက်ကဆွေးနွေးမှုတွေအချိန်ကြာမြင့်စွာပြုလုပ်နေပေမဲ့လက်ရှိချိန်ထိအငှားနဲ့ခေါ်ယူနိုင်မလားအပိသက်ခေါ်ယူမလားဆိုတာကိုမသိရသေးပေမဲ့စပိန်သတင်းစာတွေရဲ့ဖော်ပြချက်အရတော့ Coutinho ဟာ Chelsea ကိုပဲပြောင်းဖို့နီးစပ်နေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်Arsenal ကတော့ IS ရဲ့ဘယ်နောက်ခံလူ Nicolas Tagliafico ကိုခေါ်ယူဖို့စိတ်ဝင်စားနေကြောင်းဗြိတိန်နာမည်ကျော်ရုပ်သံ Sky Sport မှာဖော်ပြထားပါတယ်28နှစ်အရွယ်ရှိတဲ့အာဂျင်တီးနားနောက်ခံလူကိုတော့ Arsenal အသင်းတာဝန်ရှိသူတွေကဆက်သွယ်ထားပြီးဖြစ်ကြောင်းနဲ့ပြောင်းရွှေ့ကိုဆွေးနွေးခဲ့ကြောင်းဖော်ပြထားတာပါ Tagliafico ကိုတော့ဘာစီလိုနာအသင်းကလည်းခေါ်ယူဖို့စိတ်ဝင်စားနေပေမဲ့ IS ကပေါင်30လောက်ရရင်ရောင်းထုတ်ဖို့စီစဉ်နေတာပါ Arsenal အသင်းရဲ့နီးပြမီခဲအာတတာကတော့ဘယ်နောက်ခံလူနေရာမှာကစားနိုင်တဲ့ကစားသမား3ဦးထိရှိပေမဲ့တွေ့ကြုံရှိပြီးချန်ပီယံလိပြိုင်ပွဲတွေကိုဝင်ရောက်ကစားထားမှုတဲ့အာဂျင်တီးနားကစားသမားကိုစိတ်ဝင်စားနေတာလည်းဖြစ်ပါတယ် Arsenal ဟာပြင်သစ်ကလပ်မာဆေးရဲ့ကွင်းလယ်ကစားသမား Morgan Sanson ကိုခေါ်ယူဖို့ကမ်းလှမ်းခံရကြောင်းသိရပါတယ်25နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလယ်ကစားသမားကဒီနှစ်ရာသီပြင်သစ်လိမှာ28ပွဲကစားထားပြီး9ဂိုးသွင်း9ဂိုးဖန်တီးပေးထားသူပါမာဆေးအသင်းကတော့လက်ရှိမှာဘန်နာရေးအခြေအနေကြောင့်ကွင်းလယ်ကစားသမားကိုရောင်းထုတ်ဖို့စီစဉ်နေပြီးပေါင်31တန်းလောက်ထိလိုရှိနေတာပါမာဆေးအသင်းရဲ့တာဝန်ရှိသူတွေကတော့သူတို့ရဲ့ကွင်းလယ်ကစားသမားကိုအာဆင်နယ်နဲ့စိတ်ဝင်စားပါကခေါ်ယူနိုင်ကြောင်းကမ်းလှမ်းမှုပြုလုပ်ထားတာပါအာဆင်နယ်နီးပြမီခဲအာတီတာကိုတိုင်ကကွင်းလယ်ပိုင်းမှာအားကိုးရမယ့်သူကိုအိုဇေးရဲ့နေရာမှာရေရှည်စားထိုးဖို့အလိုရှိနေတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးအသင်းကလည်းဘာစီလိုနာရဲ့နောက်ခံလူနယ်ဆင်ဆမေရိုကိုခေါ်ယူဖို့နီးစပ်နေပြီဖြစ်ကြောင်းပိန်သတင်းစာမန်တိုဒီပိုမှာဖော်ပြထားပါတယ်စီတီကသူတို့ရဲ့ညာနောက်ခံလူဂျောက်ကန်ဆယ်လိုကိုဘာစီလိုနာရဲ့ဆမေရိုအတွက်အလဲလှယ်ပြုလုပ်ဖို့ကမ်းလှမ်းခဲ့တယ်လို့ဘာစီလိုနာဘက်ကလည်းအဲ့ဒီကမ်းလှမ်းမှုကိုလက်ခံခဲ့တယ်လို့ဖော်ပြထားတာပါမန်ချက်စတာစီးတီးနီးပြဖတ်ဂွာဒီယိုလာကတော့နယ်ဆင်ဆမေရိုကိုကြိုက်နေတဲ့သူဖြစ်ပြီးဂျောက်ကန်ဆယ်လိုအပြင်ယူရိုတန်း20နဲ့အလိုက်ပေးကမ်းလှမ်းခဲ့တာပါပေါ်တူဂီနောက်ခံလူ2ရဲ့အလဲလှယ်အပြောင်းရွှေ့ကလာမယ့်တစ်ပတ်အတွင်းမှာပဲအပြောင်းရွှေ့ပြီးစီးကြောင်းကြေညာနိုင်ပွဲရှိတယ်လို့ဆိုပါသတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ် Tottenham Hotspur အသင်းကလည်းတူရကီကလပ်ဖာနာဘာဂျီရဲ့တိုက်စစ်မှုမီရက်မိုရီကီကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်မော်ရီညိုဟာနောက်ထပ်ကိုဆိုဖို့တိုက်စစ်မှုသူဖြစ်တဲ့ဗီရက်ကိုတိုက်စစ်ပိုင်းအတွက်အားဖြည့်ခြင်းနေတာဖြစ်ပြီးဈေးသက်သက်သာနဲ့ရနိုင်ဖို့မျှော်လင့်နေတာပါ26နှစ်အရွယ်ရှိတဲ့ဖာနာဘာဂျီတိုက်စစ်မှုကဒီနေ့ရာသီ28ပွဲမှာ15ဂိုးထိသွင်းထားပြီးသူ့ရဲ့တန်ကြေးကလည်းပေါင်9သန်းပတ်ဝန်းကျင်သာရှိတာပါမော်ရီညိုကတော့အသင်းမှာဒဏ်ရာမကြာခဏရနေတဲ့တိုက်စစ်မှုဟာရီကိန်းရဲ့အရန်အဖြစ်သူ့ကိုခေါ်ယူခြင်းနေတာဖြစ်ပြီးစပါဘက်ကလည်းအဲ့ဒီတန်ကြေးကိုတော့ပေးနိုင်ပွဲရှိတာပါရီယယ်မက်ဒရစ်ရဲ့နောက်ခံကစားမဖြစ်တဲ့ဟာကီမီကတော့ရာသီကုန်မှာကလပ်ကိုပြန်လာမယ်လို့အတည်ပြုပြောကြားလိုက်ပြီဖြစ်ပါတယ်22နှစ်အရွယ်ရှိတဲ့မော်ရိုကိုယာနောက်ခံလူကစားမကဘရီရှာဒေါ့မန်ကို200သီအငှားထွက်ကစားနေတာဖြစ်ပြီးလက်ရှိဥရောပအကောင်းဆုံးနောက်ခံလူတွေတဲ့တူဦးဖြစ်သတ်မှတ်ခံထားရသူပါသူရဲ့အေဂျင့်ဖြစ်သူကိုယ်တိုင်ကရီယယ်မက်ဒရစ်ကိုပြန်လဲပြောင်းရွှေ့မှာဖြစ်ကြောင်းနဲ့နောက်ထပ်အငှားထက်ကစားသွားတော့မှာမဟုတ်ပဲစပိန်ကိုသာပြောင်းဖို့စီစဉ်ထားတယ်လို့ဆိုပါတယ်ရီယယ်ရဲ့နီးပြဇီဒန်ကိုယ်တိုင်ကလည်းလာမယ့်ရာသီအသင်းရဲ့ညာနောက်ခံလူအတွက်ဒန်နီကာဗာဟာနဲ့ဟာကီမီတို့အပြိုင်လူရပွဲရှိတဲ့အကြောင်းပြီးခဲ့တဲ့ရက်ပိုင်းတွင်ကစပိန်သတင်းစာတစ်ခုနဲ့ဆုံတွေ့ရမှာဝန်ခံပြောချထားတာလည်းဖြစ်ပါတယ်။တခါတန်နစ်ဘက်ကိုကြည့်ရမယ်ဆိုရင်တော့ဂျပန်တင်းနစ်မယ်နာအိုမီအိုဆာကာကတော့2020ခုနှစ်အတွင်းဝင်ငွေအကောင်းဆုံးကစားသမားအဖြစ်သတ်မှတ်ခံလာခဲ့ရပြီဖြစ်ပါတယ်။22နှစ်အရွယ်ရှိတဲ့အမေရိကန်ဖွားဂျပန်တင်းနစ်မယ်နာအိုမီအိုဆာကာဟာပြီးခဲ့တဲ့12လတာကာလအတွင်းစုစုပေါင်းဝင်ငွေကပေါင်30ကျော်အထိရှိခဲ့တာပါ။ Grand Slam ပြိုင်ပွဲတွေမှာ2ကြိမ်ချန်ပီယံဖြစ်ပြီးကမ္ဘာနံပါတ်1တင်းနစ်မယ်ဟောင်းဖြစ်တဲ့အိုဆာကာဟာ
American နာမည်ကျော်တန်းနှစ်မဲ့ Serena Williams ကိုကြောပြီးဝင်ငွေပိုများခဲ့တာလည်းဖြစ်ပါတယ်။ Osaka ဟာပြီးခဲ့တဲ့နှစ်အတွင်းစုချင်းငွေကပေါင် 1.1 တန်းကျော်ထိရရှိခဲ့တာဖြစ်ပြီးတိုတောင်းလာတဲ့သူ့ရဲ့ professional တင်းနစ်သမားဘဝမှာဝင်ငွေက12လတာကာလအတွင်းပေါင်တန်း30ကျော်ထိရှိလာခဲ့တာလည်းဖြစ်ပါတယ်။တန်းနစ်လောကအတွင်းစံချိန်တင်ထားသူကအရင် Grand Slam 5 ကြိမ်ချန်ပီယံဟောင်းဖြစ်တဲ့ရုရှားတင်းနစ်မဲ့ Maria Sharapova ပဲဖြစ်ပြီး2015ခုနှစ်ကတင်းနစ်ထဲမှာပဲပေါင်တန်း30နီးပါးထိရရှိခဲ့တာပါ။ Osaka ဟာ Sharapova ရဲ့စံချိန်ကိုချိုးပြီးအမျိုးသမီးအားကစားမယ်တွေအားလုံးနဲ့ဝင်ငွေအကောင်းဆုံးအားကစားမယ်အဖြစ်မှတ်တမ်းဝင်လာခဲ့တာပါ2018ခုနှစ် US Open နဲ့2019ခုနှစ် Australia Open တွေမှာဘိုးဆွဲခဲ့ပြီးနောက်ဂျပန်တင်းနစ်မဲ့ Osaka ဟာစပွန်ဆာတွေများစွာရရှိခဲ့ပြီးနောက်2020ခုနှစ်ရဲ့ဝင်ငွေအကောင်းဆုံးအားကစားမယ်အဖြစ်ထိပ်ဆုံးမှာရွေးချယ်ခံရသူလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ